ဒါနာရောနေ့2562ခုနှစ်ခရစ်နှစ်စနေနေ့ရန်ကုန်တိုင်းဒဂုံမြို့တည်တောင်ပိုင်းမြို့နေ့အမှတ်တရ၄ရပ်ကွယ်ရှေဝဝင်းကျောင်းမဂုဘဒနာဓမ္မယိတာယိတွင်ညစဉ်ညစဉ်သင်ကြားပို့ချလျက်ရှိသောအဘိဓမ္မာဒဏ်ရာဤအခြေခံသင်္นานတရားတော်ဒီကနေ့ 77ရက်မြောက်သောညချမ်းချိန်ခါကာလဖြစ်ပါတယ်။သင်္นานမစခင်တရားပိုင်းရှင်ဖြစ်တော်မူသောသုံးလောကထွတ်တာသဗ္ဗညုမြတ်စွာဘုရားရှင်ကိုရိုမြတ်ကြီးအားနမောတတ္တသုံးချိန်ရွဆိုး၍ဘုရားရှိခိုးပူဇော်ကြောကြပါကုန်စို့တရောကောင်းပေါင်းတို့။နမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တ နမောတတ္တဘဂဝါတော်အရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတော်အရဟတောသမ္မာသမ္ဗုဒ္ဓတ္တဒီနေ့အားလုံးတို့ဓမ္မမေဆွေယောဂီသူတို့ဇနီးသင်္นานသူသင်္นานသားတွေအားလုံးတို့အားအဘိဓမ္မာ စေတီတိပိုင်းကိုရောက်လာပြီဖြစ်ပါတယ်အဲ့တော့ဒီကနေ့ဝဇင်းမြားလည်းပဲသင်္นานအနေနဲ့ဒီကနေ့သင်္นานဒီအဲထပ်မှန်ပြီးတော့တွေ့ချက်ပြီးတော့ဖွင့်လည်နေတာဖြစ်ပါတယ်တန်ဃာတော်ရှင်သူမြတ်ဒီကိုရည်ရွယ်ပြီးတော့မနေ့ကင်းတို့နေ့လည်ကင်းမှာနှစ်နာရီရနေပြီးတော့၄နာရီထိတန်ဃာတော်ရှင်သူမြတ်များကိုအထူးရည်ရွယ်ပြီးတော့ပြိဿသမုပ္ပါသင်္นานတရားတော်မြတ်ကိုနှစ်နာရီရနေ၄နာရီထိ သင်ကြပြီးတော့နောက်ညနေပိုင်းမှာ6နာရီရနေပြီးတော့7နာရီတစ်ချိန်ပေါ့6နာရီရနေပြီးတော့7နာရီမှာဘောဓဘာသာအခြေခံဆိုပြီးတော့မင်္ဂလာတရားတွေကိုအင်္ဂလိပ်မြန်မာနှစ်ဘာသာနဲ့သင်နေတာ6နာရီရနေ7နာရီကိုဥစဉ်များ9နာရီခွဲလောက်9နာရီခွဲလောက်မှနားပြီးတော့အခုဒါ7နာရီကိုဒီသင်္นานရှိတဲ့အတွက်ကြောင့် နာယူဝဲလောက်ခိုးပြီးတော့နည်းနည်းလေးအချိန်စောစောလေးပြီးသွားတာဖြစ်ပါတယ်အဲ့တော့မင်္ဂလာတရားတွေပါဠိမြန်မာနှစ်ဘာသာနဲ့ပါဠိမြန်မာအင်္ဂလိပ်ပေါ့နော်အင်္ဂလိပ်လူတွေနဲ့တွဲပြီးတော့ရှင်းတာညနေ6နာရီရနေပြီးတော့9နာရီခွဲဝန်းကျင်လောက်တည်အောင်9နာရီကြိုကြိုလောက်တည်အောင်ဦးဇင်းမြားအခု9ရက်သင်္นานပေါ့9ရက်သင်္นานကတော့2နာရီရနေ၄နာရီ ပရိသတ်သမုပ္ပါယ6ရှစ်ဆိုပြီးတော့အဲ့ဒီလိုအချိန်လေးယူထားတာဖြစ်ပါတယ်ဒါပေမဲ့လို့တစ်ချိန်တစ်ချိန်ကို2နာရီဇက်တိုက်သင်တဲ့အခါမှာနည်းနည်းလေးနည်းနည်းလေးများတယ်လို့ထင်ပြီးဦးစင်များနည်းနည်းတော့2နာရီပြည့်တော့မဟုတ်ပဲနဲ့1နာရီကြိုကြိုလောက်နဲ့သင်တန်းကိုဖြုတ်ပြီးတော့ခုဒါဒီသင်တန်းကိုဆက်ပြီးတော့ပြောပြတာဖြစ်ပါတယ်ဒီကနေ့အဲသင်တန်းချိန်ကတော့2နာရီရနေ့၄နာရီရဲ့ 6နာရီနဲ့7နာရီရဲ့ထပ်တိုးထားတာဖြစ်တယ်ပုံမှန်ချိန်ကတော့ခုဒါစေနာရီဘက်တစ်ချိန်နဲ့ဒီ7နာရီတစ်ချိန်ကတော့ပုံမှန်ပေါ့ခု9ရက်ကတော့နေခင်းနဲ့ညနေခင်းမှာတကယ်၍ညအချိန်ရတယ်ဆိုရင်ပရိသတ်သမုပ္ပါအခြေခံကိုနားထောင်ရင်လည်းဓမ္မမိတ်ဆွေများဆိုရင်တော့ပရိသတ်သမုပ္ပါဟာတန်ဃာတော်တွေနဲ့တန်ဃာတော်အပါ85နဲ့5ပါးရှိပါတယ်85ပါးဒီ Zoom obligation နဲ့ပဲအဲသင်ပေးတာဖြစ်ပါတယ်ညနေခင်းအခု 6:00 ကတော့ 6နာရီရနေပြီးတော့9နာရီကြိုကြိုအထိစောစောပြီးသွားတာကတော့အဲ့ဒါတော့မင်္ဂလာတရားပေါ့မင်္ဂလာတရား38ပါး38ဖြာမင်္ဂလာကိုအင်္ဂလိပ်လူတွေနဲ့မြန်မာလူတွေနဲ့တွဲပြီးတော့သင်တာဖြစ်ပါတယ်အဲ့ဒါကတော့အဓိကအဲလူငယ်တွေကိုရည်ရွယ်ပြီးတော့ပြောပြတာဖြစ်တယ်မင်္ဂလာတွေကတော့အဲလူငယ်တွေကိုရည်ရွယ်တယ်ဆိုပေမဲ့လို့လူကြီးတွေလည်းပဲသိရမှာပါပဲအားလုံးမင်္ဂလာတရားတွေကတော့အားလုံးသိရမှာဖြစ်ပါတယ်လ
40ကျော်လောက်ရှိတယ်ပေါ့မင်္ဂလာတရားသင်တာကတော့အင်္ဂလိပ်မြန်မာနှစ်ဘာသာနဲ့ဆိုတော့40ကျော်လောက်ရှိတယ်6နာရီစတာပေါ့6နာရီကနေ9နာရီကျော်ကျော်လေးဦးဆုံးဖြုတ်လိုက်တယ်ကဲနည်းနည်းတော့နာရီခွဲလောက်တော့နားလိုက်အောင်လို့ပြရဆိုပြီးတော့ပြစ်ထားခဲ့တာအဲ့ဒါအဲ့6နာရီရနေပြီးတော့9နာရီကျော်ကျော်လေးမှပြီးသွားတာပေါ့အကယ်၍အချိန်ရလို့အဲ့နားထောင်နေတယ်ဆိုရင်ဒီ Zoom application နဲ့ပဲအဲ့
နာထောင်လို့ရတယ်ဆိုတာလေးကိုလည်းပဲအတိပေးပါတယ်အဲ့တော့အခုပြီးတမန်တရားကတော့ဦးဇင်းတို့စိတ္တိပိုင်းကိုရောက်သွားပြီဖြစ်ပါတယ်စိတ္တိပိုင်းကိုဒါရောက်သွားပြီဆိုတော့စိတ္တိပိုင်းပြီးပြီလို့ပြောလို့ရပါတယ်ကျက်เสียမှတ်เสียတွေပဲစာမေးပွဲသမားတွေအတွက်ကျက်เสียမှတ်เสียပဲကျန်တော့တာဖြစ်ပါတယ်ဒါတွေကတော့စာမေးပွဲဖြေမဲ့ပုံကိုယ်တွေအတွက်ဆိုရင်တော့သူကကျက်ထားရမယ်မှတ်ထားရမယ်ဥစ္စာတွေပ
တဘာနဲ့တဘာစိတ်စိတ်ရှင်စေတသိက်ရှင်လို့ဒီလိုခေါ်တယ်စိတ်ရှင်စေတသိက်ရှင်ဆိုတာတွေကဥပမာအဖြစ်မိမိတို့ရဲ့ယန္တဲ့နှလုံးထဲမှာဖဒ္ဒဆိုတဲ့စေတသိက်ကလေးတစ်လုံးဖြစ်တယ်ဆိုလို့ရှိရင်အဲ့ဒီဖဒ္ဒဖြစ်ပြီဆိုတာနဲ့ဖဒ္ဒဖြစ်ပြီဆိုရင်ဖဒ္ဒစေတသိက်နဲ့အတူတကွ စိတ်ပေါင်းက89ပါးအကြေတရား20နဲ့တပါးစိတ်စက်9ပါးတရား20တပါးအကုန်လုံးရှင်းတာဖြစ်ပြီးတွေ့ကြအောင်မိမိရဲ့ယင်းထဲမှာဖဒ္ဒဖြစ်တယ်ဆိုရင်စိတ်ပေါင်း89ပါးဖြစ်တာပဲစိတ်ပေါင်း89ပါးဟာဖဒ္ဒနဲ့အတူရှင်းတွဲပြီးတော့ဖြစ်တာဖဒ္ဒဖြစ်တယ်လို့သဘောပေါက်ရင်စိတ်89ပါးပါပြီးသားပဲစိတ်89ပါးပါပြီးသားပဲဖဒ္ဒစေတသိက်ဖြစ်တယ်ဆိုရင်ကို89ပါးနေပြီဘာဖြစ်လို့လဲဆိုရင်ဖဒ
Tapa Sita Tadarana, Tapa Longzongdo, Sita Sigvine, Tadarana, Sessane, Shene, Shendwe Birochete. Tapa Sita Tadarana, Sedesuro, Say Alone, Shendwe Birochete, Piodi Rejao, Pada Sedi Chidesui, Uyenem, a Pada Sedi Chidesui, Say Alone Chinibi. Say Adam Mimia Danama, Chiboni Bi Dilu Doya. Would the lady got a pada de cube delay? Tavi Melu Yas of Yaga. E Menudira Pada Li de Lomewa, de Gayaro Sebo, Shisekuba Chidwara. Abidamaye, Nenevo Sola Garo. Pio Bialu Mianai. Can man be robe Nale Nike? Pio Bialu Mianai. Didi Jaja, Dibu Sura. ဆောပြာမှာပဲတည်တယ်လို့ပဲပြောရမှာဖြစ်ပါတယ်အလုံးအင်မတန်မှနည်းနည်းပါတယ်တကယ်ကိုအလုံးအင်မတန်မှကိုနည်းနည်းတဲ့တရားကြီးဖြစ်ပါတယ်ဗိဓမ္မာတရားဟာအလုံးအင်မတန်မှထူးခြားတဲ့တရားကြီးဖြစ်ပါတယ်အဘိဆိုတာကတော့ထူးခြားတယ်ဓမ္မဆိုတာတရားအဘိဓမ္မဆိုတာထူးခြားတဲ့တရားကြီးအလုံးအလုံးကိုထူးခြားတာထူးခြားတယ်ဆိုတာမြင့်မြတ်တာကိုဆိုလိုခြင်းမဟုတ်ဘူး ဟောဘုံဟောနေထူကြတာအခုစဉ်းစားကြည့်ပေါ့ပရောဂောင်းများရဲ့ရှင်တဲ့နှလုံးထဲမှာဖတ်တာစတတိကလေးအာယုံနဲ့မိမိရဲ့စိတ်ဟာအာယုံနဲ့ထိသွားတဲ့သဘောတရားကလေးဖြစ်တဲ့ခါမှာဦးစင်းကနေပြီးတော့တမယာသီလေးတစ်လုံးကိုရိုက်ခွဲပြီးတော့ဖုံးပေးနေတာအချင်းလိုက်တာအချင်းလိုက်တာဆိုပြီးတော့ဦးစင်းကနေပြီးတော့တကယ်ရှင်တဲ့အရာသာကြီးကိုတကယ်ကိုအားရပါရဖုံးပေးနေတဲ့ခါကြတော့ ယောဂီတော်စီနေကလည်းမြင်းနေတာဖြစ်တည်တော့ကြောင့်အချင်းလိုက်တာတမယာသီကလည်းတတော်ကိုချင်တာပဲဆိုလို့ရှိရင်ယောဂီများမှာလည်းပဲရှင်တဲ့အရာသာကြီးရှင်တဲ့သဘောတရားကြီးရဖြစ်လာတာဘာဖြစ်လို့ရှင်တဲ့သဘောတရားကြီးရဖြစ်လာတာလဲတမယာသီရောက်လာတမယာသီရဲ့ရှိလဲမရှိဘူးရောက်လဲမရောက်ဘူးဘာဖြစ်လို့ဖြစ်လာတာလဲအာယုံရောက်လာအာယုံရောက်လာကိုယ်စိတ်ထဲမှာချင်းတယ်လို့ဖြစ်သွားတာချင်းတယ်လို့ခံစားလဲရတာချင်းတယ
ဟာဒါဖြစ်တယ်လို့ဘုရားသိလိုက်တယ်ဟာဒါဖြစ်တယ်ဆိုတဲ့နေရာမှာစေတသိက်ကသာဟာဒါဖြစ်တယ်လို့ပြောတာတကယ်ကတော့စိတ်ပေါင်း89ပါးဖြစ်သွားတယ်သူနဲ့အတူတူကစိတ်တည်အကုန်လုံးဟာဒါဖြစ်ရင်အကုန်လုံးဖြစ်တာပဲဘာဖြစ်လို့လဲတပ္ပစိတ်တာတာဒနာစေတသိက်လို့ပြောတဲ့အတွက်ကြောင့်စိတ်တည်ဟာ ဟာတာဖြစ်တယ်ဆိုရင်စိတ်အာလုံးဖြစ်နိုင်တယ်စိတ်အာလုံးနဲ့ရှင်တွဲပြီးတော့ဖြစ်တယ်စေတသိက်ဖတ်တာဝေဒနာတင်ညာစေရနာဧကဂတအဲ့တော့ဒါတွေအကုန်လုံးဟာတပ္ပစိတ္တသာရဏစေတသိက်ဟာဝေသင်စီအေစီမနဣတ္တတတပ္ပစိတ်တိုင်းဖြစ်အဲ့တော့တပ္ပစိတ္တသာရဏစေတသိက်ခုနှစ်ပါးဟာစိတ်တိုင်းဖြစ်တယ်စိတ်တိုင်းနဲ့ရှင်တယ်ဒါစေတသိက်တွေဒီလိုနားလည်ရမယ် အဲ့ဒီတပ္ပစိတ္တသာရဏစေတသိက်ပြီးရင်ပကိန်းစေတသိက်6ပါးပေါ့အားလုံးနှစ်ခုပေါင်းလိုက်ရင်ဒါ73ပါးအညတမန်စေတသိက်73ပါးလို့ခေါ်တယ်အဲ့ဒီအညတမန်စေတသိက်73ပါးဟာ
စတုံးမလုံးလို့ပြောရမှာပဲသူကအညာသမန်းစတတိစတုံးမဆိုတာကတော့ဒါကုသိုလ်နဲ့လည်းရှင်တယ်အကုသိုလ်နဲ့လည်းရှင်တယ်အလုံးနဲ့ရှင်တယ်ပေါ့အညာဆိုတာကခြားသောစိတ်တွေနဲ့တမာနာဆိုတာတူတယ်ခြားသောစိတ်တွေနဲ့တူတယ်ဆိုတာရှင်တွဲနိုင်တယ်လို့ပြောတာဘယ်စိတ်ပဲလာလားအကုသိုလ်စိတ်လာလဲသူကရှင်နိုင်တယ်တွဲနိုင်တယ်ကုသိုလ်နဲ့လာလဲတွဲနိုင်တယ်ဘယ်သူနဲ့ပြည့်ပြီးပေါင်းတာပဲဆိုးတဲ
င်းတဲ့စိတ်တွေနဲ့လည်းပေါင်းတယ်အဲနှစ်ခုလုံးပေါင်းနိုင်တယ်တဲ့ရှင်တွဲနိုင်တယ်ဒီလိုအတိပ္ပယ်ရတယ်အညတ်တမန်စေတသိက်73မှာပေါ့အဲ့ဒီအညတ်တမန်စေတသိက်73မှာကစိတ်အားလုံးနဲ့ရှင်တာကုသိုလ်တွေလည်းပါတယ်အကုသိုလ်တွေလည်းပါတယ်ဥပမာအားဖြင့်ယောဂီတို့ဇင်းတွေဟာအခုအဲမာကုသိုလ်စိတ်တွေကနေပြီးတော့သောမနတသဟဂုံညာနာတံပယုအသင်္ခာရိကစိတ်တခုသောမနတသဟဂုံညာနာတံပယုအသင်္ခာရိကစိတ်တခုဆိုပြီးတော့သောမနတဝမ်းမြောက်ဝမ်းသာနဲ့အခုဘိဓမ္မာသင်္နန်းတက်နေတယ်ဝမ်းမြောက်ဝမ်းသာနဲ့တက်နေတာသောမနတသဟဂုံပဲဝမ်းမြောက်ဝမ်းသာနဲ့တက်နေတာဖြစ်တည်တွေ့ရောသောမနတသဟဂုံအခုဘိဓမ္မာတွေသင်ယူနေတဲ့အထဲမှာဒီအဘိဓမ္မာသင်တာဒီကောင်းကြောင်းလုပ်နေတာဖြစ်တည်တွေ့ကြောင်းကောင်းကျိုးရဝရရမယ်လို့ယုံကြည်ခြင်းအပြည့်ဝနဲ့အဲ့ဒီအသိဉာဏ်နဲ့ကိုကသင်ယူနေတာကိုယ့်ရဲ့အသိဉာဏ်ဟာဒါလေးသိုံတတ်ယုံမဟုတ်ဘဲနဲ့ဒါကောင်းတဲ့အလုပ်ပဲကောင်းတဲ့အလုပ်လုပ်ရင်ကောင်းတဲ့အကျိုးရဝရရမယ်ဆိုပြီးဉာဏ်ကလေးဉာဏ်ပါခဲ့ရင်ညာနာတံမျိုးဖြစ်သွားတယ်ဒါကောင်းတဲ့အလုပ်ကြီးပဲဘုရားဆုံးမတွေကိုတို့လိမ့်လာသင်ယူနေတာကောင်းတဲ့အလုပ်ကိုလုပ်ရင်ဧကံမောချကောင်းကျိုးရကိုရရမယ်အဲ့ဒီဉာဏ်ကလေးမိမိမှာပါနေရမယ်။အဲ့ဒီလိုပါရင်ညာနာတံပြုတ်ဖြစ်တယ်။မိဓမ္မာကိုတို့လိလာနေတာဟာပေါ့ပေါ့တန်တန်လေးလိလာနေတာမဟုတ်ဘူးဟေ။ဒါကောင်းချောင်းလုပ်နေတာ။အခုလောလောဆယ်ကိုကပြန်စင်းစားကြည့်ရင်အပြစ်တည်ကင်းနေတာဘာပြစ်မှမရှိဘူး။မိဓမ္မာသင်နေတဲ့ချိန်လေးကိုကြည့်လိုက်ရင်ဘာပြစ်မှမရှိဘူး။လောဘတွေလည်းငြိမ့်ပြီးတော့အေးချမ်းနေတယ်။ဒေါသတွေလည်းငြိမ့်ပြီးတော့အေးချမ်းနေတယ်။အိုးကိလေသာအပူမီးတွေငြိမ့်ပြီးတော့အေးချမ်းနေတာ။တို့အကောင်းဆုံးအလုပ်တွေလုပ်နေတာပဲတို့ဒီတဲ့ကောင်းတဲ့အလုပ်တွေမရှိတော့ဘူးတို့ကောင်းတဲ့အလုပ်တွေလုပ်နေတာဖြစ်တည်တွေ့ကြောင်းကောင်းကြောင်းတို့ဤအေကံမောချကောင်းကျိုးရဖို့ရရမယ်လို့တို့ယုံကြည်လို့လုပ်နေတာလူယုသေးရှင်ဝသည်ဟေးသူများထင်ကြီးအောင်လုပ်တာမဟုတ်ဘူးတို့ကမကောင်းတတ်လို့လုပ်တာလည်းမဟုတ်ဘူးကြောက်လို့လုပ်တာလည်းမဟုတ်ဘူးဟေးကောင်းကြောင်းလုပ်ရင်ကောင်းကျိုးရမယ်လို့သိတဲ့ဉာဏ်နဲ့လုပ်နေတာလို့အကယ်၍မြင်ဉာဏ်ကလေးပါလာရင်ညာနာတံပြုတ်ဆိုတာလေးဖြစ်သွားတယ်အယံကိုမြင့်သွားပြီပေါ့ညာနာတံပြိုးဆိုတာတော်တော်ကိုမြင့်သွားပြီဒါကတော့ဝမ်းမြောက်ဝမ်းသာနဲ့ဆိုရင်သောမနတသဟဂုံဉာဏ်နေရှင်းလာရင်ညာနာတံပြိုးဘသူတိုက်တွန်းလို့လုံနေတာလဲဘသူမှမတိုက်တွန်းမှုဟဲ့ဆိုရင်အသင်္ခာရိကတိုက်တွန်းလို့လာတတ်တာဆိုရင်အသင်္ခာရိကစိတ်နှမျိုးလုံးဒါတစုံပေါ့တတွဲလို့ခေါ်တာပေါ့ပထမတွဲလို့ခေါ်တာဒီပထမတတွဲကိုပြန်ကြည့်လိုက်ရင်ဝမ်းမြောက်ဝမ်းသာရှိတယ်မိဓမ္မာသင်္နန်းတရားကိုနားထောင်နေတာဒီဝမ်းမြောက်ဝမ်းသာနဲ့ကြည်ကျနက်နက်နဲ့နားထောင်နေတာဉာဏ်နဲ့လည်းရှင်နေဆိုရင်ညာနာတံပြုတ်ဉာဏ်နဲ့ရှင်နေဆိုတာဉာဏ်ကဘာဉာဏ်လဲ BA တွေ MA တွေ BSc တွေ PhD တွေဘယ်လိုပုံလူတွေရထားတဲ့ဉာဏ်လားဆိုတော့အဲ့ဒါမျိုးမပြောဘူးအဲ့ဒီတခုမှမပါဘူးတဲ့အဲ့ဒီဘယ်လိုပုံလူတွေရရမရရရရင်လည်းကောင်းတယ်မရလည်းပြဿနာမရှိဘူးတဲ့ဒီညာဘာညာလဲမင်းကောင်းချောင်းလို့ရင်ကောင်းကျိုးရဝရရမယ်လို့သိတယ်ညာဆိုးချောင်းလို့ရင်တော့ဆိုးကျိုးရမှာပဲကောင်းမင်းပြုကကောင်းကျိုးရလောကဓမ္မတာဆိုးပင်ပြုကဆိုးကျိုးရလောကဓမ္မတာလောကကြီးမှာကောင်းမင်းပြုတဲ့ပုံကူတွေကောင်းကျိုးရတာပဲဆိုးပင်ပြုတဲ့ပုံကူတွေဆိုးကျိုးရတာပဲဒါလောကရဲ့ဓမ္မတာပဲအဲ့ဒီလိုသိတဲ့ဉာဏ်နဲ့လုံလုံနေတာတဲ့တို့ကဘယ်သူမှတိုက်တွန်းဘယ်သူကမှပြောလို့လုံတာလည်းမဟုတ်ဘူးဟေ့ဘယ်သူမှကြောက်လို့လုံတာလည်းမဟုတ်ဘူးဘယ်သူမှအားနာလို့လုံတာလည်းမဟုတ်ဘူးကောင်းမြင်ပြောရင်ကောင်းကျိုးရမှာမို့တို့ကကောင်းတဲ့အလုပ်တွေလုပ်နေတာဟေ့တို့အချိန်လေးရတယ်တို့နားနိုင်တဲ့အနေထားလည်းရှိတယ်လေ့လာနိုင်တဲ့အင်အားလည်းရှိတော့တို့ဘာပဲပြောပြောမြတ်စွာဘုရားရဲ့အဆုံးအမလေးတစ်လုံးပဲတည်တည်နှလုံးပဲတည်တည်တို့ကကြိုးစားနေတာဟေ့ကောင်းချောင်းတို့ရင်ကောင်းကျိုးရမယ်လို့သိတဲ့ဉာဏ်ကလေးနဲ့လုံနေတာခြေတော့လုံနိုင်တဲ့ချိန်မှာတို့ခြေတော့လေးလှုပ်ပြီးတော့ကုသိုလ်ရှာမယ်လက်လုံနိုင်တဲ့ချိန်ခါမှာလက်ကလေးလှုပ်ပြီးတော့ကုသိုလ်ရှာမယ်ဗဇက်လုံနိုင်တဲ့ချိန်ခါမှာဗဇက်ကလေးလှုပ်ပြီးတော့
kudu shame hi. To a dana is ungaro. Yadalau glee, kudu, yao, yudwa mabe. Yesi, make him, to kuduri, yadalau garo, yudwame hi. Ero, besan koma, kudu yara, moho, do dilu lila nira guga. Yaswapia, so mari guji, udra, boa, lili, koma, kuduri, ya lili. Tilu, Yaswapia, so mari gu lila, bido, say him, ji udra, boa, lili, koma, kuduri, ya lili, so, kudu, zeti, pshini, onglo. Kaune, a low mo, kaunju, ya malu, yung ji, lu. Dilu, do, lo, nira, he, so, yangli, bayi, yana, tabio. Tumia, I don't know, doing, tadin karika. Duma madai domen a guagudo in adenkarika, a diga garo, one ya wanda ne, yane shene osaga, taste on gudube. One ya wanda le shire, yan le shene, a kudu biola de kamau kue, yene man yang li tela. Yan li tela, oh, dolo nida, gong jong nibala, gong jong doing, gong yu yao yayama, eh, yagu yayama, babilo miyama, gong jong doing, gong yu yao yare sure. Yangli Tela, Yana Dambu Chidwabi Ero Domina da Dago, Yana Dambu Sine, Birma, Denendea, Nayu Chi Yoi Miae, Yen and Alone Ma, Gudu Say Deep Chinida, Gudu Say Deep Chinidaga, Palauti, Chedelelu, Me, Enezo, Erima, Dobana, Tadarana, said the Dick Nezo, Sagu Wapchin. Among Arokin, Direma, Yuto Lang Arokin, Dobana. Siddhi bong nasang avashira bong nasang avalung doma yoru yak. Tobana siddhi bong nasang ava. Tobana siddhi, Tali baro dire, my mission is siddhi doshire, Tobana siddhi nasang avachide. Tobana sura, tenere siddhi. Tenere siddhi, gone siddhi, nasang and avashira. Eri nasang ava do siddhi ha, mimi yen and alone again doabi. Kudu siddhi vlau miyad vadalesu. Kudu siddhi di vlau miyad vadalesu. Tobana dadarana ga sakuba abo. Tobana dadarana sakuba ye uridi siddhi doma abaminya napa anima. Tari shire pinyendri siddhi. Tari shire uridi siddhi do paru suragaro. Shaujene niya mapshete. Shaujene option dua mapshepubo. Tali rigaro chuinje ni option. Mamiere siddhi di shire. Chong yo in aro, dobana, siddhi bong, nasang ava, tega, a neng e tali, a short den shime, nasang ava nivagaro, yisong wabi, kudu lo lai dana, in nasang ava nivaga, yisong wabi. Dobana, siddhi bong, nasang ava niva, himi yin and alone again wabi. Ero dobana, siddhi bong, nasang ava, ye. Now, siddhi. Mimi yene mare, say deep she dying, shene siddhika, say deep she dying, she de siddhik, eri siddhika, tavasida dararana siddhika, erima, tavasida dararana siddhika, konaba, again siddhika, chaupa, and yet the man said it is sadoma, sadoma ye, uma, nasang ava ye, sadoma ye, nasang ava ye, don't say ne shippa. Kudu lode chinkama. Mimi ma sozoga biogere. Domna da dago, yana dambio, adin karika chipi, tatin karika chipi. Eri sigri, mimi yen and alone chilai dana, siddhi bong, don't say shippa. Nene be yor, chuinjagri, adima, nene beshi. Don't say shippa nibala, mimi yen, ma gain ware, kudu siddhi gain ware. Abjilule kudu sigri lo nilo. Kudu siddhi lo yin, kudu siddhi diga, nogani biro. Shendwe bio, like banare. Hello, a good bobo denali, senza lying, or do be my denan denida, hey. Tabi medu edema go, one ya wanda chin, and domana da dago chede. Yane shin, yana damu chede, so ye. Guga, a domana da dago, yana damu, adin kariga, and a dadin kariga, but a mad way. Eri but a mad way, say, mimi, yen and alone, my chede, so ye, city de bong dozen it. Shippa ni bal of chit. Don't say shippa, nene libe yore, eragaro, shokwa masulu, drogom yagu, the longin sweatok mabiaro, don't say shippa chide, yoin, tanene libe, yodoli, nene libe shirap chipare, takadiyama, widdy city deity, widdy city de domaga, shongjin,
ဝိရိဒိစေတသိက်၃ပါးကပါတယ်။ရှောင်းရင်းနဲ့နေရာမဟုတ်ရင်တော့သူ့ကိုဖယ်ထုတ်ခဲ့ရမှာပေါ့။အဲ့လိုချွင်းရင်းချက်လေးတွေရှိတယ်။အဲ့ဒီချွင်းရင်းချက်လေးတွေကလွဲလို့ဟာ၃၀နဲ့၈ပါးနှီးပါးလောက်မိမိရဲ့ယင်ထဲမှာကုသိုလ်စေတသိက်တွေဖြစ်တယ်။ကုသိုလ်စေတသိက်တွေဖြစ်တယ်။ကိုကတော့တာမန်လေးအပြီးတော့မှတရားလေးကိုနာယူကြည်ဝင်နေတယ်လို့ထင်ရတာ။ကိုယ့်ယင်ထဲမှာကုသိုလ်စေတသိက
ကျိုးပြီးတဲ့အခါမှာလည်းပဲစောစောကလှူတဲ့တန်းတယ်ဆိုလို့ရှိရင်ညောင်စည်းလောက်လှူရင်ညောင်မင်းကြီးလောက်ရတယ်ဆိုတာညောင်မင်းကြီးလောက်ဖယ်ကမလဲအများကြီးကိုရနိုင်တာတကယ်ကိုကုသိုလ်စိတ်တသိက်တွေဟာအများကြီးဆိုတော့အကျိုးပြီးတော့လေအများကြီးကျိုးပြီးတာအဲ့ဒီလိုအကျိုးပြီးတဲ့နေရာမှာဒီစိတ်တသိက်တွေဟာစိတ်တွေစိတ်တသိက်တွေဟာဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နေဆိုပြီးတော့အချိန်မောင်း
ကြည့်လိုက်ပြက်လိုက်နေဆိုတော့အဲတစ်စက္ကန့်အတွင်းထဲမှာလက်ပြက်တွေလျှက်တဲ့ပြက်တွင်းထဲမှာဟိုကစိတ်ကဂရီနဲ့ချီပြီးတော့ဖြစ်ပြီးပြက်သွားတာတဲ့ကုသိုလ်စိတ်တွေဖြစ်ပြီးပြက်နေတာဂရီနဲ့ချီပြီးတော့ကုသိုလ်စိတ်ပေါင်းတာဂရီနဲ့ချီပြီးတော့ဖြစ်ပြီးပြက်နေတာဆိုတော့အဲ့ဒီဂရီနဲ့ချီပြီးတော့ဖြစ်တဲ့ဖြစ်ပြီးပြက်တဲ့ကုသိုလ်စိတ်တွေကုသိုလ်စိတ်တသိက်တွေရဲ့
Mahadodu, Kudu Libu Pianji Laibo, Mahadod Lulaida, Songali Dana Lulaida, and Mahadod the Gebu, oh, the teacher Dwalaida, Sherena, Sherena Konaba, Sherena Muri, you are don't future Laida, the Indo, Sherena Konabane Piedwara, Sherena Konabane Piedwara, Eriana Konabane, the Kare, the Indo Piedwareka, Jaro, the Kare, the Gebu. Lady in a Tayarasway, with no Madame Epsilon, lay a sea chausay in a do. Lay a sea chausay like the town Lamdi, Madame Ebe. Every lofty on, die you are, Yerenaria. To give sweetie, weedy, sainy. Every lofty on, a jew beat water. Absolute every lofty on, jew beat Alessor, Sozoga. The second mind to him, how good do say this, said the idea, Nyai Chibi, Nyai Jet water. Taman Lilu Tinia, Sidia, the Kare, second mind when Udo Sibom Yai Dora. Rogomia Lulai de Chenkama, Udo Bulai de Chenkama, Mimi, Yen and Alone, Manine Kaga, Chibabi Swing, Eddie, Udo Sidi, Sidididi, Shinga, Nyayu Chibi, Nyay Pietwara. Eddie, Nyay Chibiro, Nyay Pietwara, Udo Sidi, Sidididi, Shinga, Jubiria, Nyahi Yabora. Nenegli, Bulo Layabi, Melu, Nyahi Yabwa Nangi. Dejabu in the Jabuyama, oh, era logibe. Logia, the Jabu loi, the Jabu yame, Najamia in yame, Tilabe. Gudu ye the Wodiaha. The Jabu lubi me lu, may ye do nine law on Yanine. Sabo ma, mimi a nyambo ma, mudi biro, Nyayanine. Tajam gudu bure kama, nene kaga, pshema gudu bu. Nale on bure and a lure kama leve, chiji nana pshema lu. Lu being Jinama Gudu, Uyana. Lu being the car, Lu being a Miena Maya needed Lu Nugu, Lu Nine Lili, Pugoni. A Mia Luma Mau, Nenegli, Lu Leve, Edin Nenegli, Lura Suvi, Melugu, and Manenekaga, Shibina, I don't want to live one day later, eh? The Gabunga, and I live with Doro Jina later, eh? I didn't want to lay out a BDP later, eh? So be it. Pian do it and BDP, Pian do it. Three are in BD dipshit, three are in one danira, Eddie Lumu, Lubia. Eddie Lumu, Luin, a three are in Kuduria, three are in Kuduria, one are in Kuduria, Elu Kuduria, Tata, Lonely the Lugu, Kuduria, Tata Yara. Erama, Jubiria, Long Imadamata, then a Luia, Gigi Lura, Emily Demo Yane, Chiri, Tone, Chibiro, Kone, Tavi Melu, Katanabon, Don't Shout on this road. I would be a Madujim, oh, era, bien, we didn't say, see, eres, we know, bien, era. Dodogu, Mimiro, Eric Lumu Jaro, a two nedwara, oh, Udo, mea, Udo, a two nedwara. A Lutu, a diga, mobu, kue, sirenane, kue, nyanli, a diga. A goody, vidimari, tene, sura, eradigo, nale, on the hoba, oh, ero, second mind, ma, kudu, sidi, ha, blob, chip, beetle, blob, get the lesura. Tegebu, a goo.
သောမနတ္တဓာကုညာနာတံပယုတ်အသင်္ခါရိကစိတ်အသင်္ခါရိကစိတ်အဲ့ဒီစိတ်နှစ်ပါးတည်းကတဘာဘာနဲ့လုံလိုက်မယ်ဆိုရင်တော့မှဒီမှာအတူတွဲပြီးတော့ဖြစ်တဲ့စေတသိက်ပေါင်းဟာ၃၀နဲ့၈ပါးဝန်းကျင်လောက်ရှိတာ၃၀နဲ့၈ပါးဝန်းကျင်လောက်ရှိတယ်အဲ့ဒီလောက်ထိအောင်စေတသိက်တွေကလည်းပဲဖြစ်ပြီးတော့ပြတ်သွားတာတခါတည်းပါလာတာဖြစ်တယ်ဒါကကုသိုလ်စိတ်တွေလုံတိုင်းလူတာပဲဖြစ်စီပြီးတ
များကြီးပဲအကျိုးပေးတာဖြစ်တယ်။အဲ့တော့ကုသိုလ်စေတသိက်ဆိုလို့ရှိရင်သောဘနာစေတသိက်ပေါင်း25ပါးတည်းကစဉ်းစားရမှာပေါ့။အဲကုသိုလ်စိတ်တည်းဆိုလို့ရှိရင်တော့ဖြင့်ကုသိုလ်စိတ်တည်းမဟာကုသိုလ်စိတ်တည်း10ပါးဟိုဘက်ကကုသိုလ်တွေကတော့မဟာကုသိုလ်တို့မဲခုတ်ကုသိုလ်တို့အဲကုသိုလ်တွေကတော့အများကြီးပေါ့ရိုးရိုးတန်းတန်းပြုတာဆိုရင်တတော်ကောင်းများမဟာကုသိုလ်စိတ်10ပါးတည်းကနေစဉ်းစားမှာပေါ့မဟာကုသိုလ်စိတ်10ပါးတည်းကတစ်ပါးပါလို့ရင်ဒီဘက်က25ပါးစေတသိက်တွေက25ပါးသောဗနာစေတသိက်25ပါးတွေကစဉ်းစားအကုသိုလ်စိတ်တွေလို့ရင်သောမနတသဟကုဒိဋ္ဌိကရတံပိယအသင်္ခါရိကစိတ်လောဘမှုစိတ်တွေကလောဘမှုစိတ်တွေကနေပြီးတော့တတော်ကောင်းများကအာယုံ၅ပါးကာမဂုဏ်တရားတွေနဲ့ပတ်သက်ပြီးတော့သောမနတသဟကုဝမ်းမြောက်ဝမ်းသာကြီးနဲ့ဘုလုပ်နေတာတကယ်ကိုအာယုံကာမဂုဏ်ကိစ္စတွေကိုဝမ်းမြောက်ဝမ်းသာကြီးနဲ့ငြိမ်ငြိမ်ရှိရှိလုပ်နေတယ်ဆိုရင်သောမနတသဟကုအဲ့တော့ဒိဋ္ဌိကတတံပိယုတ်တဲ့ဒိဋ္ဌိကတတံပိယုတ်ဆိုတာကတော့ဒါဒိဋ္ဌိနဲ့ရှင်တွဲတယ်ပေါ့အယူမှားနဲ့ရှင်တယ်ပေါ့အယူမှားနဲ့ရှင်တယ်လို့ဒီလိုပြောတာပေါ့အယူမှားနဲ့ရှင်တယ်ဆိုတာကောင်းတာလို့ရင်ကောင်းယူရမယ်ဆိုတာလည်းအားဒါလျှောက်ပြောတာမဟုတ်ဘူးလောက်ချင်တာလောက်ကိစ္စမရှိဘူးဆိုတာအဲ့တော့လှူလို့လည်းယူမရှိဘူးမကောင်းတာလို့လည်းမကောင်းယူမရဘူးဆိုတာမျိုးကိုသူကအဲမိမိရဲ့စိတ်ထဲမှာအဲ့လိုဖြစ်နေအဲ့ဒါအယူမှားလို့ခေါ်တယ်အဲ့တော့မကောင်းတာလုပ်လို့လည်းမကောင်းဘူးမရနိုင်ပါဘူးကွာအကိစ္စမရှိဘူးပြောပြောနေတည်ခဲ့ပြောပြောတာနေချတာချလုပ်ချင်တာလုပ်စိတ်မရှုံနဲ့မဖြစ်ဘူးဆိုတာတွေကအယူမှားတယ်မှားရွင်းတဲ့အယူဒါဆိုရင်ဒိဋ္ဌိကရတံပြုတ်ဖြစ်သွားတယ်အယူမှားနဲ့ရှင်သွားတယ်မဖြစ်ဘူးပြောပြောနေတည်ခဲ့လုပ်တာလုပ်ချတာချအေးတဘောပဲကွာတည်လေနှစ်ခါတည်ရတာမဟုတ်တစ်ခါပဲတည်တာချတာချနောက်ဘောဆိုတော့သူတို့ကတော့ပြောနေဗေစီမမှတည်တာကွာကိုမမြင်ရတာမှမဟုတ်တာချတာချလုပ်တာလုပ်ဆိုတာတွေကနောက်ဘဝကိုမယုံတဲ့လူတွေဟာခံတဲ့ကံအယူအဆကိုမယုံတဲ့လူတွေဟာအဲ့ဒါအယူမှားတွေအမြင်မှားတွေဖြစ်တဲ့ဒိဋ္ဌိကတတံပြေဟုလို့ခေါ်တယ်။ဝမ်းမြောက်ဝမ်းသာကြီးနဲ့ဒီအာယုံကာမဂုဏ်ကိစ္စတွေအကုသိုလ်ကိစ္စတွေကိုဝမ်းမြောက်ဝမ်းသာကြီးနဲ့လုပ်ရင်သောမနတသာဟုအယူမှားနဲ့ရှင်ဒိဋ္ဌိကတတံပြေဘယ်သူမှမတိုက်တွန်းမဲနဲ့လုပ်ရင်အသင်္ခါရိကတိုက်တွန်းလို့လုပ်ရင်အသင်္ခါရိကအဲ့ဒီလိုမိမိတို့ပထမဦးဆုံးလောဘမှုစိတ်ထဲကပထမတတွဲပထမတစုံလှုပ်လိုက်ပြီဆိုလို့ရှိရင်လောဘမှုစိတ်လို့ပြောသည့်အတွေ့အကြောင်းလောဘမှုစိတ်လို့ပြောတဲ့အခါမှာလောဘဒိဋ္ဌိမာနလောဘဒိဋ္ဌိမာနဆိုတဲ့လောတရီ၃ပါးရဲ့ဟိုဘက်ကမောစတုတ်က၄ပါးရှိတယ်မောစတုတ်၄ပါးဆိုတော့အကုသိုလ်ဖြစ်တိုင်းမောစတုတ်၄ပါးဖြစ်တယ်အကုသလသာဓာရဏစေတသိက်လို့ပြောတာပေါ့မောစတုတ်၄ပါးဆိုတာမောဟအာဟိရိကအနုတ္တဗဥဒ္ဒိသမောဟစေတသိက်ရေအာဟိရိကရေအနုတ္တဗရေဥဒ္ဒိသရေ၄ပါးကိုမောစတုတ်၄ပါးလို့ခေါ်တာအဲ့ဒီမောစတုတ်၄ပါးဆိုတော့အကုသိုလ်ဖြစ်တိုင်းအဲ့ဒီ၄ပါးပါပြီးသားပဲဒါကြောင့်တဗ္ဗကုသလသာဓာရဏစေတသိက်တဗ္ဗဆိုတာအလုံးစုံသောအကုသလဆိုတာတဗ္ဗကုသလကိုပုတ်ခွဲလိုက်တော့တဗ္ဗအကုသလဒီလိုဖြစ်သွားတယ်တပ္ပဆိုတာအလုံးစုံသောအကုသလဆိုတာအကုသိုလ်သာဓာရဏဆိုတာဆက်ဆံတဲ့အကုသိုလ်အားလုံးနဲ့ဆက်ဆံတဲ့စေတသိက်တဲ့မောဟအာရိကအနုတ္တဗဥဒိသဆိုတဲ့၄ပါးအကုသိုလ်ဖြစ်တိုင်းအဲ့ဒီ၄ပါးပါတယ်အကုသိုလ်စိတ်တွေဖြစ်တိုင်းအကုသိုလ်စေတသိက်တွေဖြစ်တိုင်းအဲ့ဒီ၄ပါးပါပြီးသားအခုလောဘမှုစိတ်ဆိုတော့အကုသိုလ်စိတ်ပဲလောဘမှုစိတ်တွေကကျူးလွန်လိုက်တာနဲ့လောတရီ၃ပါးရဲ့မောစတုတ်၄ပါးရဲ့၇ပါးဖြစ်နေတယ်ခွန်ဘာဖြစ်နေပြီအဲ့ဒီခွန်ဘာထဲမှာစိတ်အားလုံးအဲစိတ်တွေဖြစ်တိုင်းဖြစ်တဲ့စေတသိက်တွေကဟိုဘက်ကအညတမန်စေတသိက်တို့ဆိုတာကအညတမန်စေတသိက်တို့ထည့်ပြရတာပေါ့အညတမန်စေတသိက်73မှာထပ်ထည့်လိုက်ရင်အကုသိုလ်ဖြစ်တဲ့ဆိုတဲ့နေရာမှာအကုသိုလ်စိတ်ဖြစ်လိုက်တာနဲ့အဲစိတ်ပေါင်းအများကြီးတို့ကလည်းသွားတာဖြစ်ပါတယ်စိတ်ပေါင်းအများကြီးဖြစ်သွားတာဖြစ်တယ်ဒါကြောင့်အကုသိုလ်စိတ်ကလေး
အကုသိုလ်စိတ်ကလေးဖြစ်လိုက်တာနဲ့ဒီအကုသိုလ်စိတ်တရားအကုသိုလ်စိတ်တသိက်တွေကိုအတူရှင်တွဲပြီးတော့ဖြစ်တဲ့စိတ်တွေစိတ်တသိက်တွေဟာအများကြီးဖြစ်တော့အကုသိုလ်ကအကျိုးပြီးတော့လည်းပဲအများကြီးကျိုးပြီးတာအများကြီးကျိုးပြီးတာတကယ်ကိုခါရအပေကြသွားတာတွေအပေကပြန်ပြီးတော့လွတ်လာပြန်တော့လဲထပ်ပြီးတော့အကျိုးတရားတွေကအကျိုးသူ့ရဲ့အပြစ်တွေမကုန်သေးမကုန်မချင်းနောက်တစ်ထပ်ပြီးတော့ခံစားရတာကိုကျို
ပြန် ပြီးတော့ဝတ်ခံရတဲ့သဘောတရားတွေဖြစ်တယ်။ ဒါကြောင့်ပရောကောင်းများကမိမိရဲ့ယဉ်တဲ့နှလုံးထဲမှာအကုသိုလ်စိတ်တွေဖြစ်နေသလား အကုသိုလ်စိတ်တွေဖြစ်နေသလားအကုသိုလ်စိတ်တသိက်တွေဖြစ်နေသလားကုသိုလ်စိတ်တသိက်တွေဖြစ်နေသလားဆိုတာစဉ်းစားရမယ်စဉ်းစားပြီးတော့အကုသိုလ်စိတ်တသိက်တွေမှန်ရင်ရှောင်းပြီးတော့အော်ငါအကုသိုလ်စိတ်တွေဖြစ်နေပါလားအကုသိုလ်စိတ်တသိက်တွေဖြစ်နေပါလားဆိုပြီးတော့အကုသိုလ်တွေစိတ်တွေအကုသိုလ်စိတ်တသိက်တွေအတဏ္ဍာန်ဆုံးမဖြစ်အောင်ကြိုးစားကုသိုလ်စိတ်တွေကုသိုလ်စိတ်တသိက်တွေများများဖြစ်အောင်ကြို
ို့ဆင်ញင်းနေရင်ကုသိုလ်ကိုဆင်ញင်းနေရင်အိယာတွေကလည်းကုသိုလ်ရနိုင်တာပဲထိုင်ရင်းနေရင်လည်းကုသိုလ်ရနိုင်တာပဲအိယာတွေကနေဆင်ញင်းနေပြီးတော့မှသင်ထားတာလေးကိုပြန်ပြီးအာယုံပြုကိုတရားနာထားတာလေးကိုပြန်ပြီးဆင်ញင်းအိယာတွေကနေဆင်ញင်းနေအိယာတွေကနေကုသိုလ်စိတ်တွေဖြစ်နေတာပဇံနေထုတ်လူမှကုသိုလ်ရတာမဟုတ်ဘူးကိုယ်စိတ်ကလေးကိုဆင်ញင်းကြည့်ဩဒါအကုသိုလ်စိတ်တွေပဲဒါကကုသိုလ်စိတ်တွေပဲဆိုတာဆင်ញင်းနိုင်အောင်အခုစိတ်ပိုင်းနဲ့စတိတပိုင်းကိုသင်ပေးလိုက်ပြီဖြစ်တယ်။အဲ့ဒီသင်ပေးလိုက်တဲ့စိတ်ပိုင်းနဲ့စတိတပိုင်းဟာတဘောစာမဟုတ်ဘူးတသံတရာလုံးစာဖြစ်ပါလေ။တသံတရာလုံးစာအလုံးအင်မတန်မှအရေးကြီးတဲ့ဒါစိတ်တွေစတိတတွေဖြစ်ပါလေ။အဲ့ဒါတွေကိုလိုက်ငါကျင့်သုံးရင်တန်ဖိုးဖြတ်လို့မရနိုင်ပါဘူး။ဒါကြောင့်အကုသိုလ်စိတ်တွေကုသိုလ်စိတ်တွေကိုသိအောင်တည်ချာချာလေးပြန်ပြီးတော့လေ့လာထားပါအကုသိုလ်စေတသိက်တွေကုသိုလ်စေတသိက်တွေဖြစ်အောင်သိအောင်တည်တည်ချာချာပြန်ပြီးတော့လေ့လာပါအဲ့ဒီလိုလေ့လာထားမှသာလျှင်ကိုယ်မှာကုသိုလ်ဖြစ်သလားအကုသိုလ်ဖြစ်သလားဆိုတာသိမယ်တရားတွေအထုတ်ပြီးတော့တရားတွေအထုတ်ထားပင်ထားညာတော့လေကုသိုလ်နဲ့အကုသိုလ်မှာမသိရင်တော့အကုသိုလ်တွေကတော့ဖြစ်နေဦးမှာပဲကုသိုလ်နဲ့အကုသိုလ်မှာမကွဲသေးရင်ကတော့တရားအထုတ်ထားပင်အထုတ်ညာတော့လေပဲမိမိတို့မှာအကုသိုလ်ဖြစ်လို့ဖြစ်မှန်းမသိရင်ကတော့သိပြီးတော့ချီးမွမ်းလို့မရဘူးဒါကြောင့်အပေါက်ဖိုးဝင်မဟုတ်သေးရင်ယောဂီတွေမှာလည်းအကုသိုလ်တွေအများကြီးဖြစ်နိုင်ပါသေးတယ်အဲဒီတော့ဖြစ်နိုင်တာဖြစ်တဲ့အတွက်ကြောင့်အကုသိုလ်တွေမှန်သိရင်ရှောင်လို့ရမယ်ကုသိုလ်တွေမှန်သိရင်ဆောင်လို့ရမယ်ဒါကြောင့်ကုသိုလ်နဲ့အကုသိုလ်ကိုခွဲခွဲခြားခြားသိအောင်လုပ်ပြီးတော့အကုသိုလ်တွေရှောင်ကုသိုလ်တွေဆောင်နိုင်ရ၍ကောင်းကျိုးလိုအင်ဆန္ဒတလုံးတဝပြည့်စုံနိုင်ရသည်ပုဂ္ဂိုလ်တို့ပုဂ္ဂိုလ်မြတ်ကြီးတွေဖြစ်ကြပါစေလို့ဆန္ဒပြုရင်းအားလုံးသာဓုခေါ်တော်ကြပါစို့